ကျွန်တော်တို့မြန်မာနိုင်ငံမှာအင်တာနက်တွေဆိုရှယ်မီဒီယာတွေတအားခက်စားလာတဲ့အခါမှာတော့ပညာရှင်တွေကကျွန်တော်တို့ကိုဗာပြောကြတယ်လဲဆိုတော့ကိုယ့်ရဲ့ business ကိုယ့်ရဲ့စီးပွားရေးကို online ပေါ်ကိုတင်နိုင်အောင်ကြိုးစားပါဆိုပြီးတော့မှပြောကြပါတယ်ကျွန်တော်လည်း2018ခုနှစ်မှာကျွန်တော်ရဲ့ business coaching ကိုကျွန်တော်က online ပေါ်မှာကျွန်တော်ရောင်းနေတယ်တင်နေတဲ့အတွက်ကျွန်တော်ဗာစလုပ်တယ်လဲဆိုတော့ကျွန်တော်ညံလင်းအောင် business coach ဆိုပြီးတော့မှကျွန်တော် page လေးထောင်လိုက်တယ်ထောင်ပေါ်မှာကျွန်တော်ရဲ့တငယ်ချင်းတွေကိုကျွန်တော် live ပြီးတော့ invite လုပ်တယ်။တငယ်ချင်းတွေကလည်းကျွန်တော်ရဲ့ invite ကိုလက်ခံတယ်။အဲ့တော့ကျွန်တော်မှာ page like လေးရလာတယ်။ကျွန်တော်ထင်တယ်ထောင်ခန်းလောက်ရလာတယ်။အဲ့ဒီအချိန်မှာကျွန်တော်ဘာဆက်လုပ်သလဲဆိုတော့ content တွေရေးဖို့ကျွန်တော်စဉ်းစားတယ်။အဲ့တော့ကျွန်တော်စာတွေရေးမယ်။စာတွေရေးပြီးတော့မှကျွန်တော်ရဲ့ content တွေကိုလူတွေအကြည့်များအောင်လုပ်မယ်။လူတွေကြည့်တာများလာပြီဆိုလို့ရှိရင် engagement တွေကောင်းမယ်။ share တွေကောင်းမယ်။အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီ business coaching session တွေရောင်းလို့ရပြီဆိုပြီးတော့မှကျွန်တော်စဉ်းစားလိုက်တယ်စိတ်ကူးရင်လိုက်တယ်အရန်ပျော်ရွှင်ကောင်းတယ်အဲ့တော့ကျွန်တော်စပြီးတော့ content နေစပြီးတော့ရေးတယ်ကျွန်တော် content တစ်ပုဒ်ရေးဖို့ကိုကျွန်တော်ရှာဖွေတဲ့အချိန်တော့ data ရှာဖွေတဲ့အချိန်က3နာရီကြာတယ်ပြီးတော့အဲ့ဒီ data တွေကိုပြန်ဆင်ရတာရယ်စာရေးရတာရယ် editing လုပ်ရတာရယ်1နာရီကြာတယ်အဲ့တော့ကျွန်တော် content တစ်ပုဒ်ထွက်ဖို့ကိုကျွန်တော်အချိန်4နာရီပေးလိုက်ရတယ်4နာရီလည်းပေးပြီးသွားရောကျွန်တော်ရဲ့ content က ready ဖြစ်နေတယ်ဖြစ်နေတဲ့အချိန်မှာကျွန်တော်ရဲ့ Facebook page ပေါ်မှာကျွန်တော်တင်ချလိုက်တယ်ဘယ်သူတွေများကြည့်မလဲဘယ်သူတွေများ like လုပ်မလဲဘယ်လောက်များ share ရမလဲဆိုပြီးတော့မှကျွန်တော်ကြည့်လိုက်တယ်အဲ့တော့ကျွန်တော်တရက်ကြာတဲ့ခါမှာတော့ကျွန်တော်ရဲ့ content ကိုဝင်ကြည့်လိုက်တော့အရန်ပျော်စရာကောင်းပါတယ် like လုပ်တဲ့သူက၄ယောက်ပဲရှိပါတယ်ကျွန်တော်ရဲ့ content ကို share ထားတဲ့သူက၁ယောက်ပဲရှိပါတယ်အဲ့ဒီလူက share ထားတဲ့လူကဘယ်သူလဲဆိုတော့ကျွန်တော်ကိုယ်တိုင်ပါပဲကျွန်တော်အရန်စိတ်ပြတ်သွားပါတယ်ကျွန်တော်ထင်ထားတာတွေနဲ့အခုဖြစ်နေတာတွေကလုံးဝတလွဲစီပါအဲ့တော့ကျွန်တော်စဉ်းစားတယ်ဆက်ပြီးတော့စူးစမ်းရမယ်ဆက်ပြီးတော့ရေးရမယ်ဆိုပြီးတော့မှကျွန်တော် content တပုတ်ရေးတယ်နှစ်ပုတ်ရေးတယ်သုံးပုတ်ရေးတယ်ဒီတိုင်းပါပဲ like က5ခု6ခုဒီလောက်ပဲရပါတယ်အဲ့တော့နောက်ဆုံးကျွန်တော်ဘာစဉ်းစားမိလဲဆိုတော့ okay ငါရဲ့ content တွေကတော့ကောင်းတယ်ဒါပေမဲ့လူတွေ reach မဖြစ်တဲ့အတွက်ငါ like တင်မရတာ engagement မကောင်းတာဆိုပြီးတော့မှကျွန်တော်စဉ်းစားမိတဲ့အတွက်ကျွန်တော် credit card သွားလုပ်တယ်ကျွန်တော် credit card လုပ်ပြီးတော့မှအဲ့ဒီ visa card နဲ့ကျွန်တော်ရဲ့ခုနက post ကိုကျွန်တော်ကြော်ညာလိုက်တယ်ပူထုလိုက်တယ်အရောင်းမှန်တာစရာကောင်းပါတယ်။ကျွန်တော်ရဲ့ content မှာတုံးထားတဲ့ Google ကပုံနေရယ်စာတချို့ရဲ့အကြောင်းမလို့ကျွန်တော်ရဲ့ account restrict ကျသွားတယ်။ကျွန်တော်ဆက်ပြီးတော့ကြော်ညာလို့မရတော့ဘူး။အဲ့တော့ကျွန်တော်အရန်စိတ်ညစ်သွားတယ်။ဘာဆက်လုပ်ရမှန်းလည်းမသိတော့ဘူး။အဲ့တော့ကျွန်တော်ဘာလုပ်တလဲဆိုတော့ကျွန်တော်ရေးတဲ့စာတွေကိုလူတွေကမှမဖတ်တာ။လူတွေစီးမှကျွန်တော်မရောက်တာ။အဲ့တော့ကျွန်တော်ရေးချင်တဲ့အချိန်ထရေးတယ်။စိတ်ကူးပေါက်တဲ့အချိန်ရေးတယ်။စိတ်ကူးမပေါက်တဲ့အချိန်မရေးဘူး။အဲ့တော့ကျွန်တော်ရဲ့ page က engagement လည်းမကောင်းဘူး like လည်းမရှိဘူးကျွန်တော်မှာဘာ business မှလည်းမရှိဘူးဘာစီးပွားရေးမှလည်းမရအောင်အဲ့လိုနဲ့ကျွန်တော်နေလာလိုက်တာ2020ရောက်တဲ့ခါမှာတော့ကျွန်တော်တို့ covid ဖြစ်တယ်ဖြစ်တော့အဲ့ဒီချိန်ကကျွန်တော်ထင်တယ်အကောင်းဆုံးလို့ကျွန်တော်ထင်တယ်ကျွန်တော်ရဲ့ပညာတွေကိုကျွန်တော် sharing တွေလုပ်မယ်ကျွန်တော်ရဲ့သင်တန်းတွေကိုရောင်းမယ်ကျွန်တော်ရဲ့ business coaching session တွေကိုရောင်းမယ်အဲ့ဒါဆိုလို့ရှိရင်တော့သိကြတယ်ကျွန်တော်2018တုန်းကလုပ်ခဲ့တဲ့နီးလမ်းတွေအလုံးမဖြစ်တော့ဘူးဆိုတာကျွန်တော်သိတယ်ဒီတော့ကျွန်တော်ဘယ်လိုလုပ်ရမလဲဆိုပြီးတော့ကျွန်တော်ရှာတဲ့ချိန်မှာကျွန်တော်နီလန်းတစ်ခုကိုတွားထွေတယ်။အဲ့ဒီနီလန်းကပါလဲဆိုတော့ကျွန်တော်တို့ဗီဒီယိုတွေ creating လုပ်ခြင်းဖြစ်ပါတယ်။ဗီဒီယိုတွေဖန်တီးခြင်းဖြစ်ပါတယ်။အဲ့တော့ကျွန်တော် 2020 ဇွန်လကနေစပြီးတော့မှကျွန်တော်ဗီဒီယိုတွေ create လုပ်တယ်။3လပြည့်တဲ့ခါမှာတော့ကျွန်တော်ရဲ့ page က follower တွေအများများတယ်။ like တွေလည်းအများများတယ်။ share တွေလည်းအများများတဲ့အချိန်မှာကျွန်တော်ဘာဖြစ်သွားလဲဆိုတော့ကျွန်တော်စီးပွားရေးစပြီးတော့လုပ်နိုင်ပြီ။ငွေရှာနိုင်ပြီ။အခုဆိုလို့ရှိရင်ကျွန်တော်ရဲ့ page က follower 2.2 million တောင်ကျော်သွားပြီအဲ့တော့ကျွန်တော်ရဲ့ page ကနေပြီးတော့မှကျွန်တော်ဘာမှကြော်ညာစရာမလိုပဲနဲ့ပတ်စံပေးပြီးတော့ကြော်ညာစရာမလိုပဲနဲ့ကျွန်တော်ရဲ့သင်တန်းတွေကလည်းတက်ရောက်တဲ့သူဟာတောင်းချီပြီးတော့ရှိနေပါပြီအဲ့တော့ကျွန်တော်စဉ်းစားလိုက်တယ်အဲ့တော့ကျွန်တော်ကိုယ်တိုင်တွေ့ရှိထားတဲ့ video တပုတ်ဘယ်လိုဖန်တီးရမလဲဖန်တီးပြီးတော့မှဘယ်လိုလူတွေကြိုက်အောင်လုပ်ရမလဲဆိုတာကိုကျွန်တော်ရဲ့လူငယ်နဲ့မိတ်ဆွေတွေကိုမျှဝေသင့်ပြီဆိုတာကိုကျွန်တော်သိတယ်။အခုဆိုလို့ရှိရင်ကျွန်တော်ရဲ့အောင်မြင်မှုကဗီဒီယိုအပုတ်ပေါင်း1000ရှိသွားပါပြီ။ဒါကြောင့်မလို့အခုကျွန်တော်ဗီဒီယို content master ဆိုတဲ့ training program လေးကိုကျွန်တော်စီစဉ်လိုက်ပါတယ်။ဒီ program ကဘယ်သူတွေအတွက်လဲဆိုတော့ကျွန်တော်တို့ကိုယ်ပိုင်စီးပွားရေးလုပ်ငန်းရှင်တွေ YouTuber ဖြစ်ချင်တဲ့သူတွေကိုယ့်ရဲ့ creation တွေကိုလူတွေစီရောက်အောင်ပို့ချင်တဲ့သူတွေနောက်ပြီးတော့မှကျွန်တော်တို့ငွေရှာချင်နေတဲ့သူတွေအဲ့လိုလူငယ်တွေနဲ့မိတ်ဆွေတွေအတွက်ဒီ program လေးကိုစီစဉ်လိုက်တာဖြစ်ပါတယ်အဲ့တော့ဒီ program ကကျွန်တော်တို့ video editing သင်တန်းမဟုတ်ပါဘူးအဲ့တော့ video editing သင်တန်းတက်ချင်တယ်ဆိုလို့ရှိရင်တော့တခြားသင်တန်းတွေကပို့ပြီးတော့အဆင်ပြေပါလိမ့်မယ်ဒီ video content master ကတော့ကျွန်တော်ရဲ့ unlock your future ways ကျွန်တော်ကိုယ်တိုင်တွေ့ရှိထားတဲ့ unlock your future ပုံစံအတိုင်းသွားမှာဖြစ်ပါတယ်
ဒီ program ထဲမှာတော့ကျွန်တော်တို့ video တစ်ပုတ်စပြီးတော့မရိုက်ခင် content ဘယ်လိုရှာရမလဲဆိုတာကနေစပြီးတော့မှဒီ video ကနေပြီးတော့မှကိုယ့်ကိုငွေပြန်ရှာပေးနိုင်တဲ့အဆင့်ထည်အောင်ရောက်ဖို့ဘာတွေလုပ်ရမလဲနောက်ပြီးတော့မှကိုယ့်ရဲ့ team ကိုဘယ်လို manage လုပ်ရမလဲဒါတွေကိုကျွန်တော်တို့အကုန်လုံးအစလည်းအဆုံးထည့်ပေးထားပါတယ်အဲ့ဒီတော့ဒီ program ကိုသာပြီးအောင်တက်ပါကျွန်တော်အာမခံနိုင်တာကတော့ကျွန်တော်လိုဖြစ်လာစေရမယ်ဆိုတော့ကျွန်တော်အာမခံပါတယ်တခုတော့ရှိတယ်ဒီသင်တန်းကိုပြီးအောင်တက်တယ်တက်ပြီးတော့မှဘာမှလိုက်မလုပ်ဘူးဆိုလို့ရှိရင်တော့ဘာမှဖြစ်လာမှာမဟုတ်ပါဘူးအဲ့တော့နောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ပါမယ်ကျေးဇူးအများကြီးတင်ပါတယ်